Mandalay Pyatana ha Tawin shi thu re ye saung ywa ya ma a ne mu chaung chi thwa la ya de lu a that myama pi myama nai ngan long san ya tan ga tamaka ga pyo ba de di tadin go ro khun ba ta ga tin set tha ba de shin Mandalay ma lu su de yoy yoy te te phi ka de kaisa ne pa te bi tat san ya a na pain de ka thi yauk swa a ye yu saung ywa da de a ne ni de lu အထက်မြန်မာပြည်မြန်မာနိုင်ငံလုံးဆိုင်ရာတန်ခါတမကဖွဲ့ချုပ်ဆရာတော်ကဇွန်လ၂ရက်နေ့ကမန္တလေးမှာပြုလုပ်တဲ့သတင်းစာရှင်းလင်းပွဲမှာမိတ်ကြားခဲ့တာဖြစ်ပါတယ်။အာနာပင်ဘက်ကလည်းညတော့ကအင်းကအမဒါမတောင်းနေတယ်အပြည့်ဝရှိပါတယ်။တော်တော်လေးပဲခွကြခွကြနဲ့ဟိုနားယုံယုံဒီနားယုံယုံနဲ့ဖြစ်နေတယ်။ဖြစ်နေတဲ့အထက်မှာသူတို့ကလည်းရုပ်စာကိုအမိန်နာခံရတဲ့လက်နက်ကင်ဖွဲ့စည်းအာနာပင်ဖွဲ့စည်းဖြစ်နေလို့လားတော့မသိဘူးပေါ့။တွေ့နေရတဲ့အဖြစ်အပျက်ဒီကရုံကြီးကိုသူတို့တွေကမနေနေမဲနဲ့ဘယ်လိုပဲတိုင်းနေကြပြီးတော့ကိုကြီးကိုကြီးတန်းစီစောင့်ရှောက်နေတာကတော့ဘာသဘောလဲဆိုတော့မသိဘူးသူတို့ရဲ့ဘာအားနည်းချက်ရှိလို့လဲတော့မသိဘူးပေါ့ဘုန်းကြီးတို့ဆန္ဒလို့ဆိုရင်တော့အတိုက်ပြေညီဝပြည်ရာမှုအတွက်တကယ်လုံးမယ်ဆိုရင်တော့ဘာကောင်ပဲဖြစ်ဖြစ်ဘယ်ပုဂ္ဂိုလ်ပဲဖြစ်ဖြစ်ပြောမရရင်တော့ဒီရရလေးလေးနဲ့မြန်မြန်ဆန်းဆန်းရည်ယူဆောင်ရွက်သွားမှာဘုန်းကြီးတို့အေးစားဆန္ဒမျိုးဆိုရတော့မန္တလေးမှာဖြစ်ပွားခဲ့တဲ့ကိစ္စဟာတန်ဃာတော်တွေပါဝင်ပတ်သက်တဲ့တွေမရှိသလိုတန်ဃာတော်တွေဟာပြည်သူတွေအကြမ်းမှာပြဿနာတွေမကြီးထွားအောင်ကာကွယ်ဆောင်ရွက်တဲ့တန်ဃာတွေဖြစ်တဲ့အကြောင်းလဲဆရာတော်ကရှင်းလင်းပွဲမှာမိတ်ကြားခဲ့ပါတယ်။ဒါကြီးမျိုးလေးမှာဖြစ်ပြခဲ့တဲ့အလားမှာဒီကရုံးအေးစားနဲ့ပတ်သက်လို့ရှားတရားတော့မတည်သေးတဲ့ပုဂ္ဂိုလ်များကသံဃာတော်များပါဝင်ပြီးတော့ပတ်သက်ပြီးလုပ်ကိုင်ဆောင်ရွက်နေတယ်လို့ရှင်မဆိုးတော့သံဃာတော်များကြီးရှင်းတဲ့အကြောင်းဒီလူများရောကဘာရောသိစီရဲ့ညာအတွက်ရည်ရွယ်ပြီးတော့အဲဒီလာရှင်းလင်းပွဲဘဝဒီနေ့ဖြစ်ပြီးဒါ့အပြင်အင်္ဂါနေ့ညကမန္တလေးမှာဖြစ်ပွားခဲ့တဲ့ဖြစ်စဉ်မှာသံဃာထုနဲ့လူထုတွေကလှုပ်ဆော်ခြင်းမဟုတ်ဘူးလို့လည်းဆရာတော်ကမိန့်ကြားခဲ့ပါတယ်အယမျက်နှာတချို့ကနေကြွားရောက်လာတဲ့တန်ဃာတော်တွေကလူစုလူဝေးဖြစ်ပွားနေတဲ့နေရာမှာညှဉ်းချမ်းစွာဖြည့်ရှင်ဖို့အတွက်သာရောက်ရှိလာတာဖြစ်တယ်လို့လည်းဆိုပါတယ်ကျွန်တော်ခွန်ပါတာပါ